ဒီနေ့ကတော့အုံးတို့နိုစိန်ထောပတ်တီကြောက်ကြော်လေးထိုးစားပြပါတယ်ထောပတ်တီခြိုက်တဲ့လူတွေအရင်ကောင်းတယ်ကြောက်ကြော်လေးဖြစ်ပါတယ်ကြောက်ကြောကြူရန်အတွက်ထောပတ်သီးလေးလုံးလိုပါတယ်ဒါကတော့ကြောက်ကြောမဟုတ်ပါတယ်လီဖုန်းတစ်စိတ်ကိုသုံးလဲရပါတယ်ပြီးရင်တော့အုံးနို့တပူးလိုပါမယ်နိုစိန်တပူးလိုပါမယ်တကြားအနေငယ်လိုပါမယ်ရှင်အရင်ဦးဆုံးအိုးတစ်လုံးထဲဖြစ်ဖြစ်ကိုကြုံမဲ့အိုးထဲကိုအရင်ဦးဆုံးနိုစိန်တွေဖောက်ထည့်လိုက်ပါမယ်ပြီးရင်အုံးနို့တပူးထည့်ပါမယ်ရေရကြတော့တိုတဲကိုသူကအုံးတို့ရဲ့နိုစိန်ရဲ့ဒီရေရကို6ဘူးထည့်လို့ရပါတယ်မဆန်ကတော့5ဘူးခွဲကြော်ကြော်ထည့်လိုက်ပါတယ်ပြီးရင်စားနေငယ်ထည့်ပါတယ်တကြားကိုဒီရွယ်နဲ့ဆက်နှစ်စုံထည့်ပါတယ်ပြီးရင်ကြောက်ကြုံမှုကိုထည့်လိုက်ပါတယ်မိဖို့ပုံမတင်ခင်ဒီအောက်ဘက်မှာပေါ့နော်အရင်ဆုံးကြည့်အောင်တခါတည်းသမအောင်ໝွေပေးပါသေးသေးချာချာလေးပေါ့နော်မချင်ခက်ခဲကြီးတွေဖြစ်နေစားမကောင်းပါဘူးတကယ်လို့ကြေဝါပြီဆိုရင်မီးဖို့ပေါ်တင်ပြီးတော့မှွေပါမယ်အဲ့မှွေနေတဲ့အချိန်အတွင်းမှာပဲဒီဘက်မှာလည်းထောပတ်သီးကိုလှီးပြီးတော့ကိုထဲမဲ့ဗန်းထဲကိုခင်းထားမယ်ပေါ့နော်ဒါကတော့မဆန်အောက်ဆုံးကနေစခင်းပါတယ်တချို့ကြတော့ကြောက်ကြောလေးကိုအရင်နည်းနည်းထည့်ပြီးတော့မှနောက်မှထောပတ်သီးလိုက်ခင်းပါတယ်ပေါ့နော်ဒါမှွေမှွေနေဒီလိုအရွယ်ရောက်လာပြီပေါ့နော်တူးဆူးဆူးပေါင်းကြိုချင်းဆိုရင်မိနစ်25မိနစ်ကနေမိနစ်30လောက်ကြာပါတယ်ကိုကသေးချာဇုံးလေးထဲကိုအနှဲငယ်ထည့်ပြီးတော့အေးခံကြည့်ပါကိုစားကျင်တဲ့အရွယ်ရပြီဆိုရင်တော့ချလိုက်ပါဒါကတော့မဆန်ထည့်ဖို့ခင်းပြီဆိုရင်တော့အိုးကိုချပြီးတော့စားပြီးတော့လောင်းပါပြီတကယ်လို့ကိုကထောပတ်သီးကိုနှစ်ထပ်သုံးထပ်ခင်းကျင်နေဆိုရင်တော့ဒီလိုကြောက်ကြောရည်ကိုပြည့်အောင်စမ်းလိုက်ပါပြီးရင်နောက်ထောပတ်သီးကိုတစ်ထပ်ထပ်ခင်းပါမဆန်ရဲ့ဘန်းကနှိမ့်နေတဲ့အတွက်မဆန်ကဒီထောပတ်သီးကိုတစ်ထပ်ပဲခင်းထားပါတယ်ဒါအကုန်လုံးပြည့်အောင်လောင်းလိုက်ပါအခုဆိုရင်ရပြီပေါ့နော်အကုန်ဆက်ဝိုင်းအေးခံလိုက်ပါဒါကကြတော့မဆန်တက်တက်ပေါ့နော်ခလေးကညဘက်မှာစားကျင်နေဆိုတော့ရွှေသစ်လေးအတွက်ကိုအသေးလေးကိုလုပ်ပြီးလိုက်ပါတယ်သူ့ကိုလည်းတစ်ထပ်ထဲပဲခင်းလိုက်ပါတယ်ခင်းပြီးတော့ဒါရေခဲတက်တက်ထည့်လိုက်ပြီပေါ့နော်ထည့်ပြီးတော့ရပြီဆိုရင်နိုင်ခွက်တနိုင်လောက်ဆိုရင်ရပြီဆိုရင်ဒီမှာခဲဝါးကြီးပေါ့နော်ခဲဝါးကြီးတော့သူညာရင်းချင်းစားကျင်နေဆိုတော့သူ့ကိုဒါလုပ်ပြီးတာပေါ့နော်မဆန်ကအောက်ဆုံးမှာစပြီးတော့ထောပတ်သီးကိုခင်းတဲ့အတွက်ထောပတ်သီးကိုဒီလိုတန်းမြင်နေရပေါ့နော်တချို့ကြီးကြတော့ထောပတ်သီးကိုအလေလောက်မှခင်းတယ်ပေါ့နော်ဒါဆိုရင်အခုအရန်အရသာရှိပြီးစားလို့ကောင်းတဲ့